ရှင်သုတော်ရှင်အက္ကမဟာပန္တိတာမောဂုတ်ဆရာတော်ဖုရားဟောကြားတော်မူသောသစ္စာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအတန်ပူမူကောင်းမွန်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်အက္ခမဟာပန္တိတာမောဂုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြီးဘော်တွင်2ရက်10လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောလောဘဒေါသမောဟတို့ချုပ်ချောင်းတရားတော်ဉာဏ်ကိုကြားဆရာဆရာတရားကဘယ်မှာရှိလို့လဲလို့မေးလို့ရှိရင်ဘုံမဟောခင်တိုက်ရှိနေတယ်လို့မှတ်ပါဘုံမဟောခင်ရတဲ့ဓမ္မတွေမှာတရားရှိနေတယ်ဘာသာလဲလဲလို့မေးတဲ့အခါကျတော့ဓမ္မတွေကတရားနာနေတာသံဃာ၅ပါးနဲ့နားနေသံဃာ၅ပါးနဲ့နားဘူးဒီကရနေတော့ဘုရား၅ပါးရှိနေပါလို့ဆိုတာတရားနာဘုံပါလို့ပြောတယ်ဒီသံဃာ၅ပါးရှိနေပါဆိုတာဘာပါလို့တရားနှလုံးသွင်းတာဆိုတဲ့ဥစ္စာဓမ္မတွေကတခြားတရားတွေငားရတာယွံ့မှာပဲဆိုရင်လွဲကုန်ဘူးငားရမှမှတ်ကြတာလေယွံ့မှာပဲဆိုရင်သေချာလွဲတာနောက်တွေချေချာမှတ်ပါဓမ္မနှလုံးသွင်းရဆိုရင်ခံရကြည့်ကြပြောတာလို့လို့ပါဓမ္မနှလုံးသွင်းရဆိုတာဘာပါလဲခံရကြည့်ကြပြောတာတရားခန္ဓာထဲမှာရှိနေတော့ခန္ဓာဒီပင်ပြင်တရားဖြစ်နေတဲ့တွေ့တရားနှလုံးသွင်းပါလို့ဆိုလို့ရှိရင်ခန္ဓာရှိပါလို့ခိုင်းတာပဲလို့တရားနာတဲ့ဓမ္မတွေကမှတ်ရတယ်နော်ခန္ဓာရှိရမယ်နော်ခန္ဓာရှိလိုက်တဲ့အခါကျတော့ဓမ္မတွေခန္ဓာကသူပြောပါလိမ့်မယ်ဘယ်လိုများပြောမလဲလို့ဆိုတဲ့အခါကျတော့ရှိရင်အဲ့ဒဲလို့ဆိုရဘူးလူကလည်းများတော့အဲ့ဒဲဆိုတဲ့ဒေါသစိတ်ကလေးပေါ်လာလို့အဲ့ဒီဒေါသစိတ်ကလေးကလည်းဘုရားဓမ္မတွေသိတဲ့တိုင်ကအဲအပူဇာနဲ့ခန္ဓာကိုယ်နဲ့သိလို့အဲ့ဒဲစိတ်ကလေးအဲ့ဒဲဒေါသစိတ်ကလေးကပေါ်လာတယ်။တနည်းအားဖြင့်ကိုယ်ပေါ်မှာလည်းပေါ်လို့ရှိရင်ဒုက္ခဝေဒနာလေးပေါ်လာတယ်။အဲ့ဒါလေးဆိုရကြည့်လိုက်။ဟောဒီကံဒီအိုက်တဲ့ဒုက္ခဝေဒနာလေးအိုက်တဲ့ဒုက္ခဝေဒနာလေးဟာဘုရားဓမ္မတို့ခန္ဓာရဲ့ပေါ်လာတခြားကပေါ်လာကလားခန္ဓာကပေါ်လာဒါကြောင့်ခန္ဓာရဲ့ကပေါ်လာတော့ဘုရားဓမ္မတွေကမှတ်လိုက်တာပေါ့ဩဒီခန္ဓာရဲ့ကပေါ်လာလို့ရှိရင်ခန္ဓာကဒုက္ခသစ္စာလို့ဆိုထားတော့ခန္ဓာရဲ့ကသူသူချာချာမြင်တော်ပေါ်လာတော့ကြောင့်ဒုက္ခသစ္စာလေးပေါ်လာတာပဲလို့ဆိုပြီးနှလုံးသွင်းလိုက်ပါဘုရားဘုရားသရင်းကြီးတရားကျွေးရင်းကြီးတရားနှလုံးသွင်းမှာဆိုတော့ခန္ဓာကြီးရခန္ဓာရဲ့ရှိသောသူသူကျဲကျဲပေါ်လာတာလေးကြည့်လိုက်တော့အဲ့ဒဲဆိုတဲ့ဒုက္ခဝေဒနာလေးပေါ်လာအဲ့ဒဲဆိုတဲ့ဒုက္ခဝေဒနာလေးကိုဘုန်းကြီးဓမ္မတွေကကြည့်လိုက်တဲ့အခါကျတော့ခန္ဓာကဘာသစ္စာလဲအခုသူကသိပွင့်လာတဲ့အဲ့တဲ့လုံးလေးဟာဒုက္ခသစ္စာကအပင်ကသိလာတော့ဒုက္ခသီးလေးပဲမှတ်ရမှာပါဘုရားဒုက္ခကင်းကဒုက္ခသီးလေးပဲသိလာတယ်ဆိုတာမှတ်လိုက်တော့အော်ဘုရားပါလိမ့်မယ်လို့ကိုယ်နေနဲ့ဒုက္ခသစ္စာလေးပေါ်လာတာပဲလို့ပြောလိုက်တယ်ဘုရားဘာပေါ်လာဒုက္ခသစ္စာလေးပေါ်လာတယ်တကယ်ဓမ္မလို့ဉာဏ်ကတရားနှလုံးသွင်းပါဆိုရင်ခန္ဓာရှိပါခန္ဓာရဲ့ရှိတဲ့အခါယခုချိန်ဘာစိတ်ကလေးဘာဝေဒနာလေးပေါ်တယ်လို့ထင်ကြတယ်ဒုက္ခဝေဒနာလေးပေါ်လာဒုက္ခဝေဒနာလေးပေါ်လာတော့ဘယ်ဒီခန္ဓာကြီးကဘာသစ္စာလုံးလို့မေးလိုက်တယ်တန်ခိုးကသူသူပါရမက္ခန္ဓာကြီးဒုက္ခသစ္စာလို့သတိကံပါဠိတော်တမဆက်ကြပါရီရခြင်းကသူကခန္ဓာကအပင်ကြီးထားလိုက်ပါသူကသိပွင့်လာတဲ့အဲ့လုံးလေးဟာသ
င်းဒုက္ခကြီးလေဒုက္ခကိုနေတာဖြစ်မှာပဲအနာကဒုက္ခကိုနေလို့ဒကာရမလို့ဒုက္ခကြီးပွင့်လာတာသူတွေကပေါ်ပေါက်လာတာလေဘာလို့ဆိုကြလဲဒါကြောင့်ခန္ဓာငုံကွင်းရဆိုတော့တရားငုံကွင်းမှာဆိုတော့ခန္ဓာရှိခန္ဓာရှိလိုက်တဲ့အခါကျတော့အဲ့လိုမျိုးမခံမြင်လို့လို့အင်းကျောကအိုက်တယ်၊ရင်းကအိုက်တယ်၊ဆေးကအိုက်တယ်၊ခြေထောက်ကရှင်းတယ်။ဘုရားသစ္စာလေးတွေထွက်လာပါလေ။အော်ဒါဖြင့်ဒုက္ခနာထဲမှာငကိုကြီးကမတိုင်းထွက်တာပဲဆိုတဲ့အတိုင်းဒုက္ခသစ္စာရှိတဲ့ဒုက္ခသစ္စာထူးထူးခြားခြားပြတာပဲ။ဒုက္ခသစ္စာရှိလို့ဒုက္ခသစ္စာထူးထူးခြားခြားပြတာပဲဆိုတဲ့ဖြင့်အော်တရားငုံမင်းညာဆိုတာခန္ဓာရှိခန္ဓာရှိတော့ခန္ဓာရဲ့အထူးတည်းပေါ်လာတာကြည့်လိုက်တော့တရားကျောဘာသစ္စာတွေ့ရဒုက္ခသစ္စာပဲတွေ့ရဒါကြောင့်ဒုက္ခသစ္စာကိုခေါင်းကြီးတို့တရားဓမ္မတွေကတွေ့ရတဲ့အခါကျတော့ခန္ဓာကဒုက္ခသစ္စာတွေ့အောင်ကြာနိုင်တဲ့ဉာဏ်လေးကမေဃသစ္စာခန္ဓာကတွေ့အောင်ကြာနိုင်တဲ့ဉာဏ်လေးကဟာဒါဖြင့်ဘုရားဓမ္မတို့ဒုက္ခတော့ကဒေါမနကမလိုက်တော့ဘူးဘယ်လိုပါလဲဒုက္ခနောက်ကဒေါမနကမလိုက်တော့ဘူးဆိုတဲ့ကောကဒေါမနကမလိုက်လို့ရှိရင်တရားကျေမွန်ဘတော်တို့တရားသစ်တို့သောကပရိဒေဝဥပါယသဆိုတဲ့ပရိစ္ဆေသမုပ္ပါလာသေးဒါဖြင့်ဘုရားနာမ်ကဆင်ပါရှိမယ်ခန္ဓာကျက်တော့ခန္ဓာလေးကသူရိစရာလေးဘာပေါ်လာအဲဒုက္ခသစ္စာလေးကခန္ဓာကိုယ်လေးကပေါ်လာတော့အဲလုံးလေးမချမ်းသာလုံးလေးဒါလေးကဒုက္ခသစ္စာလို့သိထားတော့ဒုက္ခသစ္စာကဒုက္ခသစ္စာပေါ်လာတာလေးကိုအထူးတည်းသိတာကမေတ္တာဒါကြင်ဒုက္ခနာကမေတ္တာနိုင်နေတဲ့အတွက်ဒုက္ခပြောက်ခြင်းနဲ့တဏှာကိုလာပြီဒုက္ခကြောင့်ဖြစ်တဲ့ဩဒီတိုင်းဆိုခဲရည်ရဲ့ဆိုတဲ့သောကတွေကိုလာပြီဒုက္ခသစ္စာကိုဒုက္ခသစ္စာလေးပေါ်လာတာပဲလို့ဒုက္ခဝေနာဒုက္ခသစ္စာလေးပေါ်ပြီးပြောက်တာပဲလို့သိနိုင်တယ်ရှင်လေမသိတဲ့ဝိဇ္ဇာလည်းချုပ်ပေါ်လာဒါဖြင့်ဒေါသချုပ်လောဘချုပ်ဓမ္မတို့အဝိဇ္ဇာချုပ်သေချာမထောင်မတဲ့တရားထွက်လာပြီဓမ္မတို့သေပြီးသေချာမထောင်မဒီသလုံးလေးသေပြောတဲ့ဒီသလုံးနာပြီလို့ရှင်ဒီသလုံးကိုနှလုံးသွင်းပြီလို့ရှင်ဖြင့်လောဘဒေါသမောဟအကုန်ချုပ်ဘယ်မှာတော့ပြန်ပြောမကွဓမ္မတွေသေချာမထောင်တော့မှာအမှန်ကန်သံဃာဆံဒီပေါ်လူရှင်ကြောင့်ပြောနေတဲ့ဥစ္စာဓမ္မတွေကပေါ်ပေါ်တဏှာနေလည်းမနာဘဲနဲ့ဆရာကုန်းမြတ်ရဲ့မေတ္တာထားဖြစ်ထားတာလေအကြီးကျယ်ကြီးဆိုတာမှိုက်တာဓမ္မတွေကလည်းအလိုရှိတာဒုလည်းအကြီးကျယ်ကြီးကိုလာတာပဲဆိုတာလေသူမြတ်တဲ့ချက်အဲဒီလိုအကြီးကျယ်ကြီးကျယ်ခြင်းတွေ့ရတယ်ရှင်ဗျာဒီလိုထိုက်ပြီးဖြစ်နေတော့ကြောင့်မဉ္စံပညာရနိုင်တယ်ဆန္ဒပါဗျာ။အဲဒါရင်ဘုန်းကြီးရှင်နာကလည်းသေးသေးလေးကြီးကြီးလား။ဆန္ဒပါဗျာ။ဓမ္မတွေလည်းဒီကမ်းမှာတိုးခွေပြီးကြတာပမန်ခံပြီးတို့မျိုးပေါ်မှာတို့တမန်နဲ့ပေါ်မှာတို့ဓမ္မရင်းနဲ့မှာတို့ကျောင်းကြီးပေါ်မှာမဆန်းနာနဲ့ဖြစ်ပြန်ဖြစ်ပြလို့ဘူးမဟိတ်ဆိုပြီးကြတာရှင်နာတွေကလည်းသေးသေးလေးကြီးကြီး။ဆန္ဒပါဗျာ။ဒါကင်းနဲ့ဓမ္မတို့ဘောရပုဂ္ဂိုလ်လည်းရှင်နာကြီးကြီးနာရတုပ်ကလည်းစေနာကြီးကြီးဆိုတာဒီမူလစိတ်လားအကြီးခဲပေါ်လာတဲ့စိတ်လားဒါကြောင့်ဒီကလည်းအဓိပ္ပာယ်နဲ့ဟောနေတယ်ဒကာဓမ္မတွေကလည်းအဓိပ္ပာယ်စိတ်ထားပြီးနာပါအဓိပ္ပာယ်ညာဟောနေတဲ့အတွဲဒီလိုစိတ်ထားနဲ့လည်းနာကြပါဆိုတော့ဒီတရားကဒကာကျဲတော့မောင်မဆောင်လို့သိတဲ့သိရင်ဟုတ်တော့မနပါပါဒီကျဲနဲ့မကိစ္စပြီးနိုင်တယ်ဆိုတာဒီကလုံးနဲ့ပဲဓရမတွေရေးပြီးမှလိုက်စမ်းပါမနပါပါတိုင်းရုပ်ကံကြဲရဘယ်လိုပင်လဲပြီးဒီကလာနေများတယ်လူတွေကကြက်တော့သူ့မျိုးကိုယ်မျိုးတွေကခန္ဓာကိုယ်ထိကြိုက်ကြတဲ့အခါကျတော့အဲ့တဲ့ဒုက္ခဝေဒနာမပေါ်ဘူးမနပါပါဘယ်ပေါ်မှာပေါ်ပါလိမ့်မလို့မဲတော့မနပါပါခန္ဓာကဘာသစ္စာမနပါပါ
။အာဒါကသက်သာခန္ဓာဝိညာဉ်ကအဲ့လုံးလေးတစ်ခုပြေးပွင့်လာပြန်ပြီ။အဲ့လုံးလေးတစ်ခုပြေးပွင့်လာတယ်လို့ဆိုရင်ဒီအဲ့လုံးလေးကဘာသက်သာ။အာခန္ဓာကဒုက္ခသက်သာဆိုတော့ဒုက္ခထွက်လာတာဒုက္ခတော့မထွက်ပါဘူးတခါကျွဲရ။ဘာသက်သာလေးသူဖုံးပြလာ။ဒုက္ခသစ္စာလေးတစ်ခုပေါ်လာတာသူထိုးထွက်ပြီးတဲ့ကလာပြလိုက်တော့မမတော်ရဲ့သံဃာရဒုက္ခသစ္စာသူကပြီးပွင့်လာတဲ့ဘုရားအနာအယုံကြီးကလည်းသူကပြီးပွင့်လာတဲ့အသေးလေးဖြစ်သွားကြဒုက္ခကံကဒုက္ခပြီးရလို့မှတ်လိုက်ကြပါဘယ်လိုမှတ်ကြဒုက္ခကံကဒုက္ခပြီးလာတာကိုညီရင်းနဲ့ကြည့်လိုက်တဲ့ဓာကြတော့ဩပြီးလာတာလေးကဥမာပေါ်လာတာလေးကဒုက္ခသစ္စာပြီးမှသိတာလေးကမဂ္ဂသစ္စာလေးဖြစ်နေတော့ဩဒုက္ခသစ္စာကိုမဂ္ဂသစ္စာနဲ့တရားဓမ္မတွေကသိမြောင်ဆရာကြီးကပြောတာဒုက္ခသစ္စာကိုမဂ္ဂသစ္စာနဲ့သိနေတော့တယ်ဆိုတာမှားသေးလားမှားပါဗျာဒါကမဘသရသစ္စာရှာချက်သလားလို့ဆိုလို့ရှိရင်ဘယ်လိုဆိုကြခန္ဓာကဘာပေါ်လာလားသစ္စာမှတပါမပေါ်လာပါဘူးမှန်ပါဗျာခန္ဓာကဘာသစ္စာလဲဒီကလေးကဘာပေါ်လာလားသူကြာကြာပေါ်လာဘာသစ္စာပေါ်မှာလဲဒုက္ခသစ္စာပေါ်မှာပဲဆိုတာတရားဓမ္မတွေသိတာဒီကလေးပေါ်ပြီးသားလေးထုတ်သွားပြန်တော့အဲလုံးလေးကြောက်သွားပြန်တော့လေဟောဘာလို့ထုတ်သွားတာတော့မေးရင်မနဲ့သိရအာဒါကြောင့်တရားကျွေးနေရပြဘူးဒဂါကျေနေရကြပြီဒဂါသက်နေရကြပြီဘယ်နဲ့ကြောင့်နေရကြပါလို့မလဲလို့ဆိုတော့အော်ဒုက္ခငါထဲမှာခန္ဓာကဒုက္ခပင်ပြီးတော့ပေါ်လာတာလေးကကိုယ်ကိုညာနေမှာအဲလုံးလေးပေါ်လာတယ်အဲလုံးဒုက္ခဝိညာဉ်လေးပေါ်လာတယ်အဲတော့ခန္ဓာဒုက္ခဝိညာဉ်ပြီးပွင့်လာတာကဒုက္ခဝိညာဉ်လေးပဲပြီးပွင့်ဒုက္ခစိတ်ကလေးပဲပြီးပွင့်လာတော့ဒုက္ခဖြစ်တာပဲယတိကလေးကမှပေါ်လာတဲ့အဲလုံးလေးဟာဒုက္ခဖြစ်တာဒီအိမ်လုံးလေးကြောက်သွားတဲ့အခါကျတော့ဘယ်နဲ့ဆိုကြဒုက္ခပြက်တာပေါ်လာတဲ့အခါကျတော့ပြက်သွားပြန်တော့ဒုက္ခပြက်တာဩခန္ဓာကိုယ်ထဲမှာဒုက္ခရှိရင်ဒုက္ခပြက်တာသာရှိမှာပဲဒုက္ခရှိရင်ဒုက္ခပြက်တာသာရှိတော့ခန္ဓာတွေကအခုအိုင်လုံးပေါ်တယ်တကယ်ဆန္ဒလုံးကြီးမှာတော့ပေါ်လာပြန်တော့လေခန္ဓာကပေါ်လာတာဖြစ်သောကြောင့်ဆန္ဒလို့သာဆိုင်လို့ပြောရတဲ့ဒုက္ခပေါ်လာတာပဲမှန်ပါဗျာအဲဒါကြောင့်ဘယ်လိုဆရာကြီးကဒုက္ခပဲပြောရပါလိမ့်မလို့မေးလုံးထုတ်တဲ့အခါကျတော့မှဩခန္ဓာကဒုက္ခဖြစ်သောသူကသီးသံပေါ်လာတော့ဒုက္ခတော့မသိနိုင်တော့ဘူးမှန်ပါဗျာအဲဆန္ဒလုံးကြီးပေါ်လာလေဒုက္ခပေါ်လာတာမှန်ပါဗျာပြည့်စုံသွားပြန်တော့ဒါပြန်ဒုက္ခပေါ်ရဲ့ဒုက္ခပြက်တာပဲ။ရှင်းရ။ဒါပြန်ဓမ္မတွေခန္ဓာညာဆက်လိုက်တဲ့အခါကျတော့ဘယ်စင်းဆက်လိုက်ဆက်လိုက်ဒီကိလေသာလည်းဒုက္ခဖြစ်ရဲ့ဒုက္ခပြက်တာ။ဝေငါလေးပေါ်ပြန်။ဒုက္ခဖြစ်ရဲ့ဒုက္ခပြက်တာပဲဆိုတော့ဘယ်နည်းပါဘောကိုဒုက္ခဖြစ်ရဲ့ဒုက္ခပြက်တာကပေါ်တော့ဘမတော်ကမယုံမရှိပါနဲ့။အာရုံတရားဓမ္မတွေကမယုံမရှိပါနဲ့။ပင်ကိုခန္ဓာကဘာသစ္စာ။ဒါကပေါ်လာတဲ့အသေးအွန်လေးတွေကဘာသစ္စာဆိုကြမလဲ။ဒါလိုအမြင်နဲ့ပြောလိုက်တော့မှာ။ဩဟုတ်သားပဲ။တို့ကမျက်စိလည်းနေ။ခန္ဓာကဒုက္ခသစ္စာ။သူကဘာပေါ်လာလာသူရင်းကြကြပေါ်လာရင်ဒုက္ခကပေါ်မှာပဲ။ကျင်းလား။အတုပကမဲကခန္ဓာကိုယ်ကြီးကအတုပကမှန်ပြီးကြတော့တန်လေးဆိုရင်အတုပလေးထွက်လာ။နောက်ကလေးညလိုက်ပြန်ဒီပြင်းကြီးနဲ့ဆွန့်လိုက်ပြန်ပြင်ငယ်လေးဆွန့်လိုက်ပြန်ဖြေးလေးဆွတ်လာတယ်ဟောပါသေးလို့ပြောကြဟိုးတော့ကအတုပကမူအတုပါလေးပြင်ဆွတ်တာပေါ့ဒီမှာလည်းငကောခန္ဓာကြီးကဘာသစ္စာဒါနဲ့သူကဒုက္ခလေးပေါ်လာလို့ဘာသစ္စာအင်းဒါကြကျယ်ချမ်းသာတယ်လို့ဒီနဲ့ဒုက္ခလေးပေါ်လာလဲအမကျမ်းကအလတ်စာဥပ္ပခာဆိုတာလေးပေါ်လာတယ်နော်။ပြတ်သွားပြန်တော့ဒါဖြင့်ဘုရားအတုပါတွေကအတုပါထွက်ပြသလို။ဟ
အနာရဒုက္ခသစ္စာကိုသူကသူတို့ကြည့်ကြပေါ်လာတာလေဒုက္ခသစ္စာမှတော့ဘာမှမရှိကြပါနဲ့။ဒါပဲရှိပါဆိုတာဖြင့်လေးစားစွာနဲ့ပဲခံရောက်ပဲသတိပြုလိုက်ပါလေ။ဒါကြွေးရှင်းရဲ့။ယေကမရဒုက္ခသစ္စာဆိုတဲ့ဓမ္မတွေကဒါတော့ကိုယ်ကရှင်းရလိမ့်မယ်လို့အောင်းမြင်နေတာ။ကိုယ်ခန္ဓာဒုက္ခသစ္စာသိမှကိုယ်ခန္ဓာကသူတို့ရှားရှားပေါ်လာတာလေတခြားတရားမဟုတ်ဘူးဒုက္ခသစ္စာသာရှိတယ်ဆိုတော့ရှင်းလို့မရှင်းဘူးလားဟာတရားပင်မှဖြင့်ပါတိသိမှုသိတိသိမှုပေါ့တရားပင်ကပါရရထွက်မလို့ဆိုရင်သူ့ငငယ်နဲ့အလိုက်ကြီးဖြစ်တယ်ဒီမှာလေဒုက္ခခန္ဓာကငါပေါ်လာတဲ့ဘာစိတ်ကောပေါ်ဘာရုပ်ကောပေါ်ဘာဆိုကြเออถ้าจับพุทธเจ้าธรรมะนี่ที่ทิศาตะลงนี่ขณะเนี้ยปอไร่ปอไร่ทุกข์ทิศามาแล้วก็บ้าไม่ปอไอ้นี่ปอละไร่ปอละไร่ปี่ดาเนี่ยก็ขอจังครับครับดังนั้นทุกข์นี้ทุกข์ภูมิเนี่ยทุกข์ทิศาปอละไร่ปอละไร่ปี่ดาครับမဂ္ဂသစ္စာသင်တော့တရားဓမ္မတွေမဲ့ရကြပြီပေါ်တိုင်းသိလို့ရှိရင်သူမဲ့ကိုပိုင်ရှိတယ်ပေါ်တိုင်းသိရင်ပေါ်တိုင်းမသိရင်ဝိဇ္ဇာကိုပိုင်ရှိပေါ်တိုင်းမသိရင်ပေါ်တိုင်းသိရင်ဩတရားဓမ္မတွေမဲ့အထူးတောင်းပြရတာလားဒုက္ခပေါ်တိုင်းသိရတာလားအဲ့ဒါကြောင့်ခြေသုံးမျိုးဖြစ်တဲ့ဘုရားတို့တို့နဲ့မကူရပါလေဒီလူသူဘုရားရှင်မှာသွားမတောင်းနဲ့ရောက်ကိုမရဘူးပေါ်ရင်ကြည့်မှရတယ်ဟုတ်ညာပေါ်ရင်ကြည့်မှပေါ်လာရပါသစ္စာသိကြတာကဲပေါ်ရင်ကြည့်မှမရတာဒကာဓမ္မတွေကသူတော်မြတ်ဘုရားသွားတောင်းလို့တောင်းဟုတ်လားဘုရားကိုတိတ်တိတ်ကြောင်းတော့တဲ့မညာဘုံညာရပါလေဆိုတော့မညာဘုံညာဒုက္ခသိမှပေါ်တာဒုက္ခမသိဒါကြည့်ကောင်းကောင်းရှင်းဘူးသာမလို့လားတဲ့ပေါ်ရင်းကြည့်ရမယ်လို့လားသိသိချာချာမှတ်ပါဒီနေ့တရားမှာတရားဓမ္မတို့ဩဒုက္ခနာကြီးကဒုက္ခသစ္စာသူကအိုက်တာကိုကိုသင်္ခါရလေးပေါ်လာလားလက်စပေါ်လာလားအိတ်ဆင်္ခါလေးပေါ်လာလားဝမ်းမြောက်တာလေးပေါ်လာလားလူပညာလေးပေါ်လာပုံစံနာကိုပါသစ္စာလေးဒုက္ခသစ္စာပဲဆိုတာရှင်းရပါဘာဒီဒုက္ခသစ္စာတရားဓမ္မကိုပေါ်လာကြည့်တာဒီလိုခန္ဓာကိုယ်ရင်းကပေါ်ရင်သူသူချာချာပေါ်လာဆရာဘုန်းကြီးကဒုက္ခသစ္စာလို့ဟောနေတယ်ဆရာဘုန်းကြီးပေါ်အပြစ်မတင်လိုက်ပါနဲ့ပင်ကုန်လေးပွားလာတဲ့ခန္ဓာကြီးကပါသစ္စာဒါကြောင့်သူကသီးပွင့်ပြီးယခုချာထွက်လာတာတွေဘယ်နဲ့ဆိုရဟာရရဲ့အငင်းလွတ်ပါပြီမမတော့အငင်းပဲနဲ့လွတ်ပါငင်းပြရရှိတဲ့မဲလာတဲ့ခန္ဓာကိုယ်ကြီးကဇာတိတိဆိုတဲ့ဒုက္ခသစ္စာခန္ဓာ၅ပါးဇာတိခန္ဓာကြီးကဒုက္ခသစ္စာရလာပေါ့သူကပေါ့ဘွားလာတယ်ဘာသစ္စာတွေများပေါ့ဘွားလာမလဲဒါကြောင့်ခန္ဓာတွေမှာပေစိတ်ပေါ်ပေါ်ဒုက္ခသစ္စာရှိဝေဒနာပေါ်လာလားဝေရုပ်ကြီးကအင်းနဲ့ရုပ်ကြီးလုံးတဲ့ငြိမ်းတဲ့ရုပ်ကြီးပေါ်ခြင်းနာပေါ်ပါရှိမှုဒုက္ခသစ္စာပဲရှိလိုက်ပါဆိုတာကိုဖြင့်ဒဂရမရေလွင်းပြာကိုရှိသေးတယ်။မွေးလာတော့ဗာသစ္စာမွေး။အဲပရိစ္ဆာသမုပ္ပါဒ်ကျင်းရရင်ရတာတဲ့ပုဂ္ဂိုလ်များမယ်။ငါဘောကဝိဇ္ဇာသမားကြောင့်ဒီဘောကသံဃာငါးပါးဒုက္ခသစ္စာတရားကြီးရထားတယ်ဆိုရရတဲ့နှစ်ငါးပါးမှာဒုက္ခသစ္စာမှတပါဘာမျက်ပါလေ။ဒါနဲ့နာမတွေကမျိုးလုံးမြင်တဲ့စိတ်ကလေးပါလာဗာသစ္စာ။ငါကြတဲ့စိတ်ကလေးပေါ်လာ။နှကောင်းလိုက်ရှင်ရင်ဆက်ရှင်ရဲ့စိတ်ကလေးပေါ်လာ။သူ့ဒီကနေ့ရဲ့နှကောပါသက်ဆောင်။သူ့ထဲကသူ့နှံလေးပေါက်ပွားလာတာလေးတွေပါဆိုကြ။အေးဒါကြောင့်ပေါ်ရာကိုရှင်သစ္စာပဲတွေ့မယ်။ဒါဓမ္မာနုပါဒနာသတိဉာဏ်လို့ဆိုပါတယ်။ပါတယ်။ဓမ္မာရှင်လို့ဓမ္မာနုပါဒနာသတိဉာဏ်။ရှင်ညာ။အေးဒါကြောင့်ဘုရားဓမ္မတွေမှာသစ္စာရှာခန္ဓာမှာတွေ့ပါလေသစ္စာအရှာယံခန္ဓာတရားရှာယံအ
တရားရှာခံစားတွေ့ဆိုတဲ့စကားကနည်းနည်းအောက်ဆန်းကြသစ္စာရှာခံစားမှာတွေ့မှာဟုတ်တယ်မှန်ပါဘူးသစ္စာရှာအဲ့ဒီတော့မှသစ္စာကဒုက္ခသစ္စာတွေ့လာတာခန္ဓာလေးပေါ်လာတာကတွေ့တာကူတွေ့တာအဲ့ဒါကြောင့်ဘုရားဓမ္မရဲ့မဟာသူတော်လို့လားဒုက္ခတွေ့အောင်ဖြာတဲ့လို့လားဒုက္ခကလည်းသူဖြာရတာသူပေါ်လာတာဖန်ကြည့်ရုံပဲလားအဲသူပေါ်လာတာဖန်ကြည့်ရရင်ရှင်ပေါ်လာတာဒုက္ခသစ္စာဖန်ကြည့်တာကမဂ္ဂသစ္စာဆိုတော့ဘုရားဓမ္မရဲ့ဒီညာလေးမှာသတိရခင်ဗျာပေါ်လာတာဒုက္ခသစ္စာဘာလို့ဘာတိုင်းဘာတိုင်းသိတာလေးကမဂ္ဂသစ္စာဆိုတော့တတိယလိုမဲ့ရတဲ့ပုဂ္ဂိုလ်တွေပဲလို့ဆိုတာကိုဧကမှတ်ထားကြပါဧကမှတ်ပြီးရင်နောက်အကျိုးလေးဘုန်းကြီးကဓရမတွေရှင်းပြပါဦးမယ်အကျိုးတရားတွေဘယ်လိုကြည့်ကြည့်ရဲ့ဆိုတော့ဓရမတွေဘောလာရာကဒုက္ခသစ္စာဘာတိုင်းသိမိတာမဂ္ဂသစ္စာကျွတ်သွားတော့ဩတရားဓမ္မတွေမှာသိခါဓမ္မတော့ဒုက္ခတွေပေါ်လာတယ်ရတယ်အိုက်တယ်ကြီးပေါ်လာတယ်ဆိုတော့ဩပြမကြည့်ရလေဆိုပြီးဒီကလာဒေါသတွေမလိုက်တတ်ဘူးလားအခုတော့ပြန်ပေါ်လာတာဒုက္ခသစ္စာလို့သိနေတော့သိတဲ့မက်ပါလိုက်တော့တယ်တဲ့တရားဓမ္မတွေသောမနစာလိုက်သေးရဲ့သောမနစာမလိုက်တော့ဩဒေါသသေးသေးတာလည်းမက်ပဲသဘောကျတယ်ဒေါသသေးသေးတာဒီမကြည့်ရဘူးကိုသေးပါဘောတော်မကြည့်ရတဲ့ပုဂ္ဂိုလ်ကမသေးပါဘူးလို့ယခုတော့ဘုန်းကြီးတရားဓမ္မတွေမှာပေါ်တာသိဒီကလာနေတဲ့အတွက်ဒေါသနစာလိုက်သေးရဲ့လားဘောရကဘာသစ္စာသိတာကကဲသိတာကဒေါသသိတာကဩဒါဖြင့်ဒေါသဖြင့်သိသွားပြီဒေါသသိတာရိပ်ပြီခါတိုင်းတော့ဖြင့်ဒုက္ခဖြစ်တယ်ဆိုတော့ဒေါသလိုက်ဒီတော့ဒုက္ခဖြစ်တယ်ဆိုတော့မက်လိုက်ဒုက္ခဖြစ်တဲ့ကကြွယ်ဒါကသမားရဲ့အကုန်ပါဒနာမင်းရောက်ပြီအကုန်ပယ်ကနာသိပ်ပါပြီသိပ်ဖို့တမ်းပါလေမမကဒါယုံကြီးကတော့ဖို့တမ်းလိုက်အမှန်တန်ဖို့တမ်းတော့ဒါကြောင့်ဘုန်းကြီးတွေကဓမ္မတွေအာလုံးပဲခင်ဗျားတို့ဇံမကောင်းနဲ့လဲကျုံခင်ဗျားတို့ခန္ဓာကလည်းပြင်းပြခြင်းကြောင့်ဩအပယ်ကနာသိပ်ဆိုတာဘောဂမလာလာဆိုတာဟိရှင်းအပယ်ကနာသိပ်ဆိုတာဘာပါလိမ့်ဘောဂရေမလာဘူးမကသေးပါဘူးစကားကျွဲအနာရမအဲလုံးလေးပေါ်လာတာအဲလုံးလေးပါသိစားသိကြတာအဲဒါမှတ်လိုက်လာတော့ဒကာရမတွေကဟွန်းအဲ့ဒါဘယ်တော့မှအေးပါမလို့ဆိုတဲ့တောက်လာတဲ့ကနာလာသေးဘူးမှတ်ကလိုက်နေအဲ့ဒါလေးဒုက္ခသစ္စာသိကြတာမက္ခသစ္စာဆိုတော့မနအိုက်လာလေဘယ်တော့မှပြောက်ပါမလို့ဆိုတဲ့ဓမ္မလာသေး။ဩော်ဒါဖြင့်ဓမ္မလည်းသိသွား။အိုက်ကြကဘာသစ္စာ။ဟင်းတရားတော်သိရတာ။သိတာကသမုဒိယသစ္စာ။ဓမ္မသိသွားတယ်။ဓမ္မသိသွားတော့ဘာသစ္စာလဲ။သမုဒိယသိသွား။ဘယ်ငါဒေါသသိခဲ့တယ်။အခုလောဘသိပြန်ပြီ။ကျမ်းလား။ကဲတရားဓမ္မတို့မောဟေဘုံနေရှင်းပြပါအောင်မယ်အဲလုံးလေးကဘာသစ္စာအဲကဲအတန်ကြာလေးကဩဒုက္ခပဲဒုက္ခပြည့်ဒုက္ခပြည့်တာပဲလို့သိပေတာလေးကဒါဖြင့်ဒုက္ခသစ္စာကိုမဂ္ဂသစ္စာဆိုတော့ဝိညာဉ်နဲ့သိဖို့ကြောင်းအဝိညာဉ်ချုပ်ပြန်ဘာချုပ်သွားလဲဟာဒါဝိညာဉ်ဆိုတာမောဟပဲဒဂရမတို့မောဟလာသေးတယ်။အဲဒါဖြင့်တလုံးနဲ့သိလိုက်ကြတဲ့လောဘဒေါသမောဟသေးတယ်။အဲဒီလုံးလေးကလုံးကိုဒုက္ခသစ္စာလို့သိလိုက်တယ်နဲ့လောဘကောဒေါသဒဂရမမောဟဒါဖြင့်လောဘဒေါသမောဟတွေချုပ်ငင်းရပါပါလိမ့်မယ်။နိဗ္ဗာန်ပဲဆိုတာသေချာပေါ်ကြ
ှိသံဃာတော်မှာလို့အဲဒီကလေးဒုက္ခသစ္စာသိလိုက်တဲ့အဖြစ်ဟာသမထုသေးသွားတယ်ဘယ်လိုသွားလဲညာလောဘဒေါသမောဟဆိုတော့ပရိစ္ဆေသမုပ္ပါယရထားတဲ့ပုဂ္ဂိုလ်များမှာဒဂရမလို့ကပြရထားတဲ့ပုဂ္ဂိုလ်များမှာအင်းကြတော့ရှိကြည့်ဘူးပဲရှိကြည့်သုံးနံပါတ်ဆိုတဲ့တတိယအတွက်ဟာသဏ္ဍာမနာသဏ္ဍာသဏ္ဍာဥပါဒံကံဒေါသဥပါဒံဒေါသတို့ဒေါကတို့လာတဲ့အကွက်အဝိဇ္ဇာသင်္ခါရလာတဲ့အကွက်လာနိုင်လေမလာနိုင်တော့ဘူးဆိုတာသိကြပါလားဒါဖြင့်ဘုရားတော်ကတော့အိုက်တာဒုက္ခသစ္စာသိကြပြီသိတာကလောဘဒေါသမောဟရှင်းလားသိတာကပါလေလောဘဒေါသမောဟဆိုတော့ဒကာဓမ္မတွေမှာဩလောဘကြောင့်လောဘကြောင့်ပြည့်ကြကုန်ရောက်啊ဒေါသကြောင့်ငရေရောက်啊မောဟကြောင့်တိကျတွေဖြစ်啊လောဘကြောင့်ဥစ္စာနေပါတွေဖြစ်ကြ啊ဆိုတော့ဒေါသကြောင့်ငရေသွားတယ်မောဟကြောင့်တိကျံဖြစ်တယ်လောဘကြောင့်ပြည့်ကြဖြစ်တယ်ဆိုတော့ဘာမှမလာတော့အပေဒကံကပိတ်ပါမလားလို့သံဃာရှိသူလူတွေဟုတ်ပါဘူးအပေရကအတိကပိတ်တာကိုမဲ့အတိကပိတ်တာဒကာရမတော့အပေရကကိုကသွားပြီလက်ကင်းနဲ့တွန်းတော့ပိတ်တာလားမဲ့အတိကပိတ်တာဒါပြန်ဒီအတိဟာဒကာရမတို့စက်ခုံဥဒပါရီစက်ခုံပညာမျက်စိမဲ့အတိဥဒပါရီပေါ်လာ၏စက်ခုံပညာမျက်စိမဲ့အတိဥဒပါရီပေါ်လာ၏ဒီညာသက်ကုန်မဲ့နဲ့ဆိုကြမယ်။ဉာဏ်နဲ့ရှိမဲ့သည့်ဒီဟောဒီဒီဥဒ္ဓဘာတိပေါ်လာရင်ရှင်းကြ။အော်ဒါတို့ဓမ္မတွေကုတရားနာရဏယောသာသာလေးရှိသေးတဲ့ဒီတိုင်းကတွေ့နေလို့ရှင်းတယ်။သေခံကြီးသိရတိုက်ကြပဲ။အခုသိရခုကနေမှန်းဒီကလာအပေါ်လေးကငါသွားကြမရှိဘူးဆိုတာဆုံးခဲ့ကြချက်။ဒါကြောင့်ဒီဒီဒီစလုံးကိုရှင်းဘုန်းကြီးဓမ္မတွေအကြီးဆုံးသောမိဂံလက်ဆောင်သူ့ပေးတာပဲမှန်ပါဗျာလူကြောက်ယူပါလမ်းချမပြစ်ခဲ့ပါနဲ့မှန်ပါဗျာမိတ်မပြစ်ပါနဲ့ဆိုတာလမ်းချမပြစ်ပါနဲ့ဆိုတာမှန်ပါဗျာအရေးရှိဘုရားပွင့်မှာပေါ်တဲ့သစ္စာကိုမှန်ပါဗျာဘုရားပွင့်မှာပေါ်တဲ့အမှုကိုမှန်ပါဗျာဆိုတော့ဗျာဉာဏ်ဉာဏ်တော်တော်လားလို့နေတဲ့အခါကျတော့အလုံးကြီးကျယ်တဲ့အပြညာပါလားတို့ဆရာဘုန်းကြီးပြောတဲ့ဥစ္စာလောဘတစ်ချက်ကျွေးလိုက်တယ်နဲ့လောဘတော့ကမောဟကုန်းသေးတယ်။မသိဘူးလေကကြီး။ဒါကလောဘတော့ကမောဟမရှိတဲ့ဘက်ကိုဘယ်ကအပေါ်ဆုံးမှာလဲ။ဘုရား။အဲဒီတော့ဘုန်းကြီးဓရမတွေခဏခဏပဲဆရာဘုန်းကြီးကလည်းကရုဏာကြီးကြီးနဲ့ဟောနေတော့ဓရမတွေကလည်းဆိုကြီးကြီးနဲ့နားနေတော့ဩခန္ဓာကဘာသစ္စာဒီကဲပေါ်လာတဲ့တရားတွေကဘာသစ္စာပေါ်ပါတကယ်လို့ပျောက်သွားပြန်တယ်ဘာသစ္စာပျောက်ပျောက်သွားပြန်တယ်ဒုက္ခသစ္စာပျောက်သွားတာဒါနဲ့ဖြစ်တာလဲဒုက္ခသစ္စာပြက်တာလဲဟာတရားကျွေးချင်းလို့ရတယ်ငါတွေကပေါ်လို့ရင်တရားကျွေးကမမတော်တို့ကဘယ်လိုဆုံးမဲ့ချဒါမှမဟုတ်ရွေးဆုံးမဲ့ချလဲအတော်မြင့်နာမယ်ဘာကြောင့်လဲခန္ဓာဒုက္ခသစ္စာသူကပြီးပွန်ခန္ဓာပင်ကြီးကဒုက္ခသစ္စာဆိုသူကပြီးပွန်နာမှာဒုက္ခဖြစ်ခြင်းတော့မဖြစ်နိုင်ဘူးဖြစ်နိုင်မှာအေးဒါတွေကိုရေးနေတယ်ပိုင်းပိုင်းနဲ့ညီသိရတော့မှာဩသစ္စာဆိုတာခန္ဓာပါလားခန္ဓာလည်းကသူ့ချောချောပေါ်လာပြန်လို့ရှိရင်သစ္စာပဲဆွဲရမယ်ဒုက္ခကံကပြေလို့ရှိရင်ဖြင့်ဒုက္ခကြီးကြီးမလားဒုက္ခကြီးကြီးမလားဒုက္ခကြီးကြီးမယ်ဆိုတာသိကြကြဟုတ်ကြပါရတယ်ဒုက္ခသစ္စာဖြစ်ဖြစ်ငါလည်းဒုက္ခသစ္စာဖြစ်ဖြစ်ဟုတ်လားအင်းကောင်းတဲ့စိတ်ကလေးပေါ်လာတယ်ဒုက္ခသစ္စာလို့ရှိရင်ဒုက္ခဖြစ်တာပဲဒီတိုင်းကရှုပြီးတဲ့ကာလဒကာရမတွေဆွဲစကိုးတဲ့စိတ်ကလေးပေါ်လာရင်အင်းဒုက္ခဖြစ်ရင်ဒုက္ခဖြစ်တာပဲခန္ဓာလည်းပေါ်လာတာကူတော့ကြဘယ်ရင်တိုင်းနဲ့စိတ်ကလေးပေါ်လာရအောင်ဒီလိုလေဒုက္ခရှိရဒုက္ခထုတ်တာပဲဖြစ်လိုက်တော့ကြမေတ္တာထားတဲ့စိတ်ကလေးပေါ်လာနေတဲ့ဆိုကြဒုက္ခရှိရဒုက္ခပြတ်တာပဲငါကဒုက္ခကုန်တော့ဒုက္ခပြေးပွန်လာတာပါဘူးပါဝင်လို့ဆိုကြ
ဒုက္ခလေးဒုက္ခကွန်မှာဒီပါးကြီးကြားပါလေလားအဲဒါတွေပြီးတော့မှာဩတို့ဒီနေ့ဆရာဘုန်းကြီးဟောလိုက်တာအရင်ကိုင်ဒီတကာလားတို့တန်ခဲ့ရှိတယ်ချင်းတို့ကကုသိုလ်စိတ်ကလေးပေါ်လာတယ်လေစိတ်ကောင်းလေးကိုအောင်းနေတယ်ကောင်းတော့ကောင်းပါရဲ့တို့တော့လဲသစ္စာတဲ့ဝင်တော့ဒုက္ခကြီးဒုက္ခဖြစ်တာမင်းသာပေါ်တဲ့စိတ်ကလေးပေါ်လာတဲ့စိတ်တော့ကောင်းပါလေလေကောင်းနေမဲ့သူ့ပုံမောကဘာသစ္စာဒုက္ခကြီးရဲ့ဒုက္ခတက်တာလည်းရှိပြန်မလားအဲ့ဒါကြောင့်ခရီးကတန်ခိတ်ပြေနာတန်ခိတ်ပြေနာမင်းတို့ကလည်းငါကူပြောရမှာချင်းဒီဥစ္စာရမျက်ခန္ဓာခန္ဓာငါးပါးလုံးကဒုက္ခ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 လို့ခရီးကဒီလောက်ရှင်းထားပါရဲ့တမ်းနဲ့ခင်ဗျားတို့ကစိတ်ကောင်းကြီးပေါ်လာလို့စိတ်ကြော်ကြီးတွေဒါကကျွေးကကြွားလုံးကထုတ်ရှင်သေးတယ်ဘယ်စိတ်ကောင်းပေါ်လာရမလဲ။ဘာစိတ်သာလဲ။ဟေးတန်ကပြောတော့အင်းဒါရီကသူ့ကိုစိတ်ကလေးပဲလို့ဆိုရပြန်လာ။အဲ့တော့ကျောင်းဘုရားကတန်ခိတ်ကနာတန်ခိတ်ကနာမင်းတို့ကလည်းငါကူပြောရမှာချင်းဒီဘုရားရမခန္ဓာခန္ဓာငါးပါးကလုံးကဒုက္ခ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 လို့ဘုရားကတော့ရှင်းထားပါရဲ့တန်းနဲ့ကျွန်တော်တို့ကစိတ်ကောင်းကြီးပေါ်လာလို့စိတ်ကြော်ကြီးလေဒါကကျောင်းကကြွားလုံးကထုတ်ရှင်သေးတယ်ဘယ်စိတ်ကောင်းပေါ်လာရမလဲ။ဘာစိတ်သာလဲ။ဘုရားတန်ခိတ်ပြောတော့အင်းဒါရီကသူ့ကိုစိတ်ကလေးပဲလို့ဆိုရဆိုကြဆိုရနားကြတယ်သစ္စာကကျွန်းလိုက်တော့ဘာသစ္စာပေါ်အဲ့ဒါကသူ့ကိုစိတ်နဲ့စိတ်ကြိုက်စုဆိုတော့ဝိတာရကစိတ်ကြံဝိတာရကစိတ်ကြံပြီးပဇံသာကြီးဟဲ့သူ့ကိုစိတ်နဲ့စိတ်ကြိုက်စုဘာလို့လဲတော့ဒုက္ခသစ္စာမို့ဒါကကျိုးပိုးရှိမဖြစ်နိုင်ဘူး။အဲဒါကြောင့်ဘုရားဓမ္မတွေဒုက္ခဒုက္ခပေါ်ကြရမယ်။ခန္ဓာကမှပေါ်လာလို့ဒါကသစ္စာလို့ရှိတယ်။မရှိတဲ့ဒုက္ခဒုက္ခကဒုက္ခကိုသုခံရတာကဒုက္ခဒုက္ခရှိတယ်မြန်က။အဲမရတာသက်ကုန်ကြပါလိမ့်။သက်ကုန်မင်းရဲ့လုံး။ဘုရားဓမ္မကဥဒ္ဓဘာရီခင်ဗျားတို့ကံနဲ့ယနေ့ပေါ်လာ၏။မင်းနဲ့လုံးပေါ်လာတာဘာနဲ့လုံးပေါ်လာအမေကြီးရဲ့မျက်လုံးသာလို့ဆိုတော့မဟုတ်ပါဘူးဆရာကြီးရဲ့မျက်လုံးပေါ်တယ်ဘာကြောင့်အမေကြီးရဲ့မျက်လုံးကဘာလို့ပြိတာလဲဆိုတော့ဟောတဲ့မျက်နှာမလို့မှတ်တာမျက်မျိုးလုံးမှတ်တာမျက်ခေါ်လုံးမှတ်တာမျက်ခေါ်လုံးမှတ်တာငါ့ကိုကုန်းပွသွားမျိုးဒါတော့ကျင်းကျင်းပြန်လိုက်တာသစ္စာပါမတ်ကိုမကြည့်နိုင်သဘောပါကြအဲ့ဒါကြောင့်မိုးသေးတဲ့မျိုးလုံးကမဟုတ်ဘူးဆရာသေးတဲ့မျိုးလုံးမှန်ပါဘူးညံ့လားဆရာသေးတဲ့မျိုးလုံးကလောကဒေါသဘဝသေးတယ်အမိုးသေးတဲ့မျိုးလုံးကတော့အန္တရာယ်မျိုးဆိုဟာခင်ရမှာပဲဘိုးလိုခွားလိုခွားလိုက်တော့အမိုးသေးတဲ့မျိုးကခင်လုံးမှန်လုံးလားမှန်ပါဘူးကြောက်လုံးလားမဟုတ်ဘူးလားလားတယ်ဆိုတော့ဒကာဓမ္မကအမိုးသေးတဲ့မျိုးလုံးကတဲ့သီလမျိုးလုံးတော့ပေးဟုတ်လားယောတိဟဲ့ဆိုတော့ဒီလမ်းမျိုးလုံးဟောဒီဘိုးရခိုင်းမခုနင်းဝေယဝဇ္ဇလုပ်ပေးဟဲ့ဆိုတော့ဝေယဝဇ္ဇဒီလမ်းမျိုးလုံးတက်ပေးဆရာကပေးတာကဒီလမ်းမျိုးလုံးအမေကပေးတာကဒီလမ်းမျိုးလုံးမကွာဘူးအမေကပေးတာကဆရာကပေးတာကအဲဒီညာမနိဗ္ဗာန်ကိုအနိုင်တယ်ဆိုတာရောပြေကြပါလားအဲကကြပူလာနိုင်ပြီမကွမ်းနိုင်ပြင်ညာမကွမ်းနိုင်တော့ကြောင့်ပြင်ညာမျိုးလုံးကိုအဆုံးသတ်ပြီးအားထုတ်တာပါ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 
နိုင်ဘူးဆိုတာရှင်းတော့ပါဘူးမရှင်းဘူးလားမှန်ပါဗျာဘုရားတန်ခိုးတရားကျော်ပြုလို့လားအားလုံးဓမ္မတွေပြုလို့ဆိုတော့ရင်းနေရတယ်
ဘယ်နှစ်ခုတွေ့သွားဘယ်လိုပါလဲညာဩတရားဓမ္မတွေကကညီလုံးထုတ်နေကြဒီလောကနဲ့ကဆိုရင်စိတ်ကြရင်ဖြင့်ဒိဋ္ဌိကံတန်းနေတယ်ဒီလောကနဲ့ကဆိုရင်မြင်လို့ဆိုနေသောကဆိုရင်ငါတော့ဘယ်တလန်းသွားဖြစ်နေပြီတလို့ဆံမဲသွားတော့မလို့ကြောက်နေကြနာသူတော်ကောင်းလို့မလို့ရဘူး၎င်းနဲ့ချိန်ကုန်နေတယ်ဆိုတော့မောဟကိုမောဟကြောင့်အပယ်သွားရမှာသူပြောအခုတော့ပြန်ကြရမှာလေခွန်ကြီးကလည်းမိကျိကြီးကလည်းအုံကန့်တော့ပြလိုက်ပါလေခန္ဓာရေကပေါ်ပြီးပါသေးစားပြီးကြလေပြီးကြတော့ပြီးကြတော့လောဘဒေါသမောဟပြန်သမုဒယသစ္စာဆိုတာဟုတ်ပါလေဆိုတော့ပေါ်လိုက်တာပေါ့ပေါ်လိုက်တော့ဘာတွေပါလဲဒါကြောင့်လောဘဒေါသမောဟတွေတဲ့ကိုကနောက်ကံကရာဆိုတဲ့ခန္ဓာတွေလာကြရရှိသေး။ဒါကြောင့်သမုဒိယဆိုရင်ဒုက္ခသိင်းကြီး။ဝိနည်းသမုဒိယဆိုရင်ဒုက္ခ။အဲ့တော့ဘုရားရှင်ဂရုဏာကြီးကလည်းဟောထားတယ်။ဘုရားရှင်ဂရုဏာကြီးကသစ္စာဗန်ဟူညာဟောထားတယ်။ဘွာတဲ့မင်းတို့ကလည်းသင်ခြင်းဝိတ္တကျန်မှုခံမှုကနဘူးရလက်တင်တိုင်းလက်တင်နဲ့ကလန်လေးတော်ကိုကောင်းရင်မှုတိုင်းမှုတိုင်းကကျန်မှုခံလုံးလေးကလာရပါလေမလာတော့မရှိပါဘူးကွာတဲ့ကျန်ရှိမှမရှိဆိုတော့မင်းတို့မဟုတ်ပါဘူးလေဘုရားမင်းတို့ကျန်သာရဒါလေးဘယ်လိုလဲမြောင်းလို့ရပါဘူးတမီးလေးဘယ်လိုလဲချက်ထားပါမလဲအစရှိနေတယ်မင်းတို့ကဘာမှုကကျန်းနေတယ်နောက်တော့အဲ့ရပါပဲဒါကကျေကောင်းချလိုက်ကောင်းချလိုက်တော့ဗျာလမောင်းလေးကဘုရားကျင်လိုက်ကျင်လိုက်ဘာသစ္စာပါလိမ့်မလို့ဆိုတာအရင်ကြိုးပါဘယ်လိုကြောက်ဒကာဓမ္မတို့တဲ့ဘာသစ္စာပါလိမ့်မလို့ခံရတဲ့ကြိုးလိုက်တော့ခံရတဲ့တစ်ခုပေါ်လာလိမ့်မယ်အိတ်ရှင်လာလိမ့်နဲ့ပေါ်လာလိမ့်မယ်ဆွေးရှင်လာလိမ့်နဲ့ပေါ်လာလိမ့်မယ်နွမ်းနာလိမ့်နဲ့ပေါ်လာလိမ့်မယ်ဆွေးလာလိမ့်နဲ့ပေါ်လာလိမ့်မယ်ဆွေးရှင်လာလိမ့်နဲ့ပေါ်လာလိမ့်မယ်ပေါ်လာတာဘာသစ္စာပေါ်လာတာဒုက္ခသစ္စာလို့ပြောပါပြောရင်ပြောရင်တော့ဒါပါလည်းပြောဟိဆရာဘာကြောင့်လို့ဆိုတာအပေလေးကားတကားပြိုက်တဲ့အတူဒါကြီးဆိုကြမယ်ဟဲ့ရကြောင်နဲ့ဘုရားကလည်းကြံရင်းကြံတွေးရင်းတွေးကြတယ်ချင်းဒုက္ခသစ္စာကတွေးလို့အဲ့ဒါဘုန်းကြီးကဟောတာလားဒကာဓမ္မတို့သစ္စာဆိုင်မှာဘုရားကဟောတာအဲ့ဒါကြောင့်ခန္ဓာကိုယ်ရဲ့အိတ်ရှင်ကစိတ်ကလေးပေါ်လာတယ်ဘာသစ္စာပါလဲအဲကျမ်းမနဲ့စိတ်ကလေးပေါ်လာကိုယ်နဲ့စိတ်ကလေးပေါ်လာအဲ့ဒါကျွန်တော်ကိုယ်နဲ့စိတ်ကလေးပြန်လူသာထားပြီးဒါကဓာတ်ဒုက္ခသစ္စာပါလားလို့ဘယ်မှမပြောရဲဆက်လိုက်တဲ့ဖြစ်ချင်းလူမျိုးကနာနေတာဒီကနောက်ကျအာဝံတောင်းလို့ဖြစ်စိတ်မလာသေးဘူးဆိုတော့ကျင့်သုတ်သားနဲ့လာရင်မှဆိုလူကကအရင်ပြေးနေဒီပေါ်လာတဲ့စိတ်ကလေးပါပါလို့ယူသေးရလူကကလည်းပြေးရအဲပေါ်လာတဲ့စိတ်ကဒုက္ခဆိုတာပြေးတော့မှအဲ့ဒီကခဏပြေးကြည့်သွားကြည့်တဲ့စိတ်ကလေးကပြင်းလို့အဲ့ဒါကိုမက်ကပြေးလိုက်တာပတ်တယ်ငါကြိုးရင်းကြီးအမရလေးနာရီဆိုတော့ငါသားကမြည်ရဲ့အကုန်ဒါရရမလို့ရသေးလမလာသေးလို့ရှိရင်ပြန်ပြာခတ်တူဝင်းပြီလားအလကားပြာရခနေတာဒီဥစ္စာအင်းဆိုရင်လည်းဆိုလို့ရအောင်အင်းဒုက္ခဒုက္ခပါလားလို့ပြီးပြီကျောင်းရတဲ့ဆိုလို့လိုက်အင်းတောင်းပြရလို့လို့လို့ပြောလိုက်နော်ဟိုကြောင့်လုံးကြီးပေါ်လိုက်ဒုက္ခဒုက္ခလည်းဖြူအင်းဆိုဒီလားဒီမျိုးဘယ်လိုများပြုတော့မွေးကြမလို့တွေးလို့မရရောအဲဒုက္ခသစ္စာဆိုတာကိုယ်မှာတွေ့တိုင်းတွေ့တိုင်းစိတ်လေးပေါ်တိုင်းတွေ့တိုင်းတွေ့တိုင်းမဂ္ဂသစ္စာကရောက်မဂ္ဂသစ္စာရောက်တော့လောဘဒေါသမောဟမသေးပါနဲ့ဆိုလို့ရသေးရဲ့အဲဒါလောဘဒေါသမောဟသေးတော့ဘုရားဓမ္မတို့ပေါ်တာတွေ့တာကအပယ်ကားသိပြန်လားအတွေ့နောက်ကိုလူလိုက်လို့ရှိရင်အပယ်ကားပြန်အတွေ့နောက်လူလိုက်သွားလို့ရှိရင်အတွေ့နောက်ကမက်လိုက်ရင်ဖြင့်ဒါငင်ရတော့ပြိတ္တဲ့နည်းနဲ့လိုက်တဲ့ဒီဘယ်ဟာလုံးများကြလို့ဒီကံကျေခမရကလူကြီးလှုပ်ပြီးတဘောလုံးဆုံးလိုက်ပြီးခြားကန်းပါဗျာပြိတ္တဲ့နည်းနဲ့အပေါ်သွားတဲ့နည်းနဲ့ဘယ်ဟာများနေကြအပေါ်သွားတဲ့နည်းကများပြီးဒီကံလာနေတော့ယနေ့ကစပြီးဒီကံလာခမရတို့ကျိုးလုံးပေါ်လာရင်ဆက်ရှင်အောင်တဲ့ဒုက္ခသစ္စာပါလားဆိုတော့ဒုက္ခသစ္စာကဖြစ်ပြဟုတ်လား
သေးလုံးလေးကမက်ဖြစ်မက်ဖြစ်သွားတဲ့ခါကျတော့ဆန်းကလောဘဒေါသမောဟလာဝေးအဲအသေးကောင်းတော့လည်းမက်ရတယ်နော်အသေးမကောင်းတော့လည်းအပေါ်လေးခိုင်းရဘယ်ဟာကြိုက်ကြမက်ရတာကြိုက်တယ်ဆိုလို့ရှိရင်တရားဓမ္မတို့ခင်ဗျားတို့သတ္တန်များလုံးကမက်ရတာမကြိုက်ခဲ့လို့အပေါ်လေးကတွေ့ရင်ဖြစ်ခဲ့ရမနာဘူးလားအပေါ်လေးကတွေ့ရင်တွေ့ရဖြစ်ခဲ့ရဒါကတော့သိနာရမော။ဒါကြောင့်ခန္ဓာကိုယ်ရကဘာပဲပေါ်ပေါ်ပေါ်တာကဘာသစ္စာလဲ။ဟုတ်ပါရဲ့ငံကွာတော်ရ။ဘယ်ဓမ္မတော့ဟုတ်ပါရဲ့ခန္ဓာပုံမှန်ခန္ဓာကြီးကဘာသစ္စာ။ဒီလိုကသူသူဆက်ဆက်ဘာပေါ်ပေါ်ကနေဆိုရ။ခန္ဓာကပြောခဲ့ပါပြီဒကာဓမ္မတော့ဒီဥစ္စာကတော့ဒီအကြည့်ကြီးမှာပါပဲဗျာ။ဒုက္ခကံကဘယ်မှာရောဒါကဒုက္ခကိုဒုက္ခပြန်လို့ဒါရင်ဖြစ်ပြန်နိုင်တဲ့တရားကိုဒုက္ခဖြစ်တာကိုလည်းသိဒုက္ခပြီးဖြစ်တာကိုလည်းသိဒုက္ခပြီးပြက်တာရောသိကြဒါကြောင့်ဒုက္ခဖြစ်ပြက်တာတရားဓမ္မတွေဒုက္ခသစ္စာသဘောကျအဲဒုက္ခပြန်မှန်းသိတာကအဲဒေါလဒေါလမောဟသေးတာကသမှုရိယထုတ်တာနောင်ခန္ဓာမလာတာကနိရောဓသစ္စာဆိုတဲ့နိဗ္ဗာန်ဒုတိယဘုရားနိဗ္ဗာန်ရမယ်ပြောတယ်။သဘောပါလား။ရဇေယျနိဗ္ဗာန်သိဖို့တမ်းပါလေ။ဓမ္မတံဖို့တမ်းပါလေ။ကဲဒီဥစ္စာဘုရားဓမ္မတွေလုံလောက်တည်တဲ့လုံလောက်ဝိထုကျိုးလေးတစ်ခုထုတ်ပြ။ဝိထုကျိုးလေးတစ်ခုထုတ်ပြမယ်။ဘုရားလက်ထက်ကဝိဇိရာဝိထုမိမဆိုတဲ့ရဟန္တာမှာသူနာမကဝဇိရာလို့ခေါ်နော်ဝဇိရာတို့ကမှဆရာကဖြစ်သူကသာသီးပဲသံဃာဂိကာရမွန်တဲ့သက်မွေးနော်သံဃာဂိကာရသံလို့ပါလေသက္ကောဂိကာရဟိုအန္ဒဝနတော်ဆိုတဲ့ပုတ်တံတော်ကြီးတရားအထုယန္တာသိကြီးကနော်တရားနှလုံးသွင်းနေလို့ငါးပါးအင်္ဂံလုံးကြီးအတန်မကြားရှင်လို့မွန်ဘတော်တို့တရားကျေတို့ပုဗ္ဗံတော်ရဲသွားလိုက်အဲ့ဒီမာနကဗာမဏဝက္ကမမာနကြီးကဒကာရမလို့သူ့တော်ဖြင့်စက်ပြီးမင်းကြီးထအောင်လို့ထောက်ဦးမှာပဲသမာဓိပြအောင်လို့လုံးမှာပဲမာနကိုဒကာရမလို့နော်စက်ပြီးမင်းကြီးအောင်လို့မှာပဲတစ်ချက်သူရတာတော့သမာဓိပညာပြအောင်လုံးမှာပဲစိတ်ထားကောင်းနေလားစိတ်ထားမနာဆိုးတော့ဘာမလုပ်ဝတ္တရိကြီးကရှင်ဒီကရလာခဲ့ပါလေ။လာခဲ့ဒီကရကဟိုတရားနှောင်းခြင်းဒုက္ခသစ္စာတွေကိုမဇ္ဈိမသစ္စာနဲ့အောင်ပြုဒီကရနေပြီးနောက်ဒုက္ခတွေထုတ်တော့နိဗ္ဗာန်မြင်နေတာပေါ့လေ။အဲ့ဒီရတော့ဒီလိုဒီလိုဒီကရနေပါလေ။နေတဲ့ခါကျတော့သူကဂါထာလေးတစ်ခုညွှတ်လိုက်တယ်မာနကဘုက္ကမာနသွားတဲ့ဒီကရ။ကိနာယံပကတော်တတ်တော်ကိုယ်ဝန်တတ်လာကြတော့ကိုယ်ဝန်တတ်သမုပ္ပန်တော့ကိုယ်ဝန်တတ်မြို့တိဒါနဲ့သူကပြောလိုက်ဒါပါဠိဘယ်သူမှမသိပါဘူးညီမလေးပြန်လိုက်တဲ့အခါရှင်းပါလေသတ္တဝါကိုဘယ်သူပြုလို့တယ်နားလည်ကြဒီကရမလေးကိုတခြားသတ္တဝါတွေလည်းမခေါ်ကြဘူးလားသတ္တဝါကိုဘယ်သူပြုလို့တယ်တောင်းမေးလိုက်မာနကမာနကဝိရာဝိဓုနိမယာနာမကိုသူကမေးလိုက်တာကိုယ်ဝန်တတ်ကကာရကောတတ္တဝါကိုအဘပုဂ္ဂိုလ်ကပြုလုပ်ပါကြတယ်။သဘောကျလားကိုယ်ဝန်တတ်သမုပ္ပန်ောကိုယ်ဝန်ကိဏဘဲကြောင့်တတ္တတ္တဝါဒီသမုပ္ပန်ောဆိုတတ္တဝါဒီအဘကြောင့်ဖြစ်ပေါ်လာကြတယ်။သူကတတ္တဝါနဲ့ဒီကမေးတယ်။ဒါကမှလည်းဝိမိလားကိုယ်ဝန်ကိဏဘဲကြောင့်တတ္တတ္တဝါဒီမြို့ကလေးထုတ်ပြလို့တွားရကြလေ။တတ္တဝါဂရုပြုလို့တယ်တတ္တဝါကိုဂရုကြည့်ကြမလဲတတ္တဝါကိုတတ္တဝါကိုဂရုဖြစ်စေတယ်တတ္တဝါဂရုကြောင့်ဖြစ်တယ်ဒါလိုနောက်တာလေးကြောက်နေဒကာရမတို့တရားတော်လုံးမှာခင်ဗျားတို့ဗာသစ္စာတွေပါရင်းနဲ့ပတ်တတ္တဝါကိုပါဘူးဒီခန္ဓာကြီးတွေကဥဒရားကဟောတဲ့ခွင့်ပြုလိုက်တဲ့ဗာသစ္စာတွေဉာဏ်နာနဲ့ခန္ဓာကြီးပြည့်ကြတယ်ဘုရားတတ္တဝါနဲ့မေးဘုရားနာမေးတာလေတဲ့ကေနာယံပကတော်တတ်တော်အယံတတ်တော်ဤတော့ကေနာပဲပုဂ္ဂိုလ်ကြီးပကတော်ပြုလုပ်ပါသည်။အင်းတတ်တော်ကိုဘယ်လိုပြုလုပ်ကြုံမေးတာ
ကိုယ်ဟောင်ကတ္တကတာကောကိုယ်ဟောင်ကောဘယ်သူပုဂ္ဂိုလ်သတ္တဝတ္တဝကိုကာကောပြုလို့ဆိုလို့တတ္တဝနဲ့မေးတာဘောရဟဏမဆိုတော့ရာဇဝင်္ဂလာတော်ရဲ့မောင်တကာစစ်တယ်သိတယ်ဒီကံတတ္တဝရင်းနဲ့လာမင်းနေပါတတ္တဝလည်းမရှိပဲနဲ့တတ္တဝနဲ့လာမင်းနေတာဘယ်သူလာလို့လဲသူကဘုရားလို့ဆိုမှတာဒကာရမလည်းရှိလိုက်ဘုရားလည်းကငါကြည့်လိုက်တဲ့အခါကျတော့ဩမာငါငါချက်သိမ်းမင်းသားကြောက်မလားလို့လာလို့တာတနည်းအားဖြင့်ငါလုံနေတဲ့ဓမ္မရည်ပညာကိုကြောက်မလားဖြစ်တာသုဘိကရဒကာဓမ္မကဘုရားဆက်ရှင်ကအဖြေပေးလိုက်သိမ်းမှုသတ္တရတိသိသိမာနမာနသိမ်းမှုပဲကြောင့်သတ္တရတိတ္တဝါကိုသိသိပြီးမြင်ယုံကြည်နေတယ်သတ္တဝါမရှိတဲ့ငါကသတ္တဝါလိုယုံကြည်နေတာကိုဒါကြောသတ္တဝါရှိရဲ့မရှိတာငါကလည်းကြောင့်သတ္တဝါလိုယုံကြည်ခြင်းနဲ့မင်းနေကြတော့ဘုရားငါပြန်မေးလာတယ်ဓမ္မတော်ငါရလူကတဏှိတေသိစင်းအောင်ဒိဋ္ဌိကတဏှိဒိဋ္ဌိဖြစ်ရင်နေပြီးဟုတ်ပါလားမင်းမေးတဲ့အမေကမင်းကိုယ်တိုင်ဒိဋ္ဌိကိုမေးနေတာဓမ္မတော်မိစ္ဆာလူကမေးနေတာသမားလေးကိုသစ္စာပါလေအဲ့ဒီမှာဆိုလဲဒီလိုသူကပြန်ပြီးပြောပါတယ်သုဒ္ဓသင်္ခါရပုံစောရင်အယံခန္ဓာ၅ပါးကိုသုဒ္ဓသင်္ခါရပုံစောရင်ခန္ဓာ၅ပါးဒုက္ခသစ္စာတရားကြီးကလည်းဟောတိရှိမင်းကဘယ်တတ္တဝါမင်းကြီးရှိနေတဲ့ဒုက္ခသစ္စာကြီးရှိနေတာမင်းကတတ္တဝါလုံးနေတာမင်းခက်တာမင်းကဒိဋ္ဌိရှိနေပါဘောလားဘုရားလည်းကငါကပြန်ပြောတယ်ဓမ္မတော်ရောပါလားသိမှုသတ္တတိပုစေတိမဟာရတိကတံမြေသုဒ္ဓဗျာပုံစံနာယိကသတ္တပါလကိဣဒာယိလောကယူ၌သတ္တောသတ္တောနာဥပ္ပန္နတိမယနိုင်ပါဥပ္ပါရှိမှမရှိပဲနဲ့ဒုက္ခသစ္စာလည်းရှိသဘောကျအဲ့ဒီကငါဒုက္ခမြမကဒကာရမတို့သတ္တဝါမရှိဘူးမာနယသတ္တဝါပြုလို့တဲ့ပုဂ္ဂိုလ်လည်းမရှိဘူးသတ္တဝါလည်းမရှိဘူးကွာဒုက္ခသစ္စာကရှိကွာဒီရင်ကနောက်ဆုံးကိုဒီခြေလိုက်ဘုရားတော်ကလည်းဒုက္ခမေဝသံဃောတိဒုက္ခံဒိဋ္ဌိဝေတိသဉာဏ်ရတ္ထဒုက္ခသံဃောတိဉာဏ်ံဒုက္ခမြုပ်တိသက္ကတာဝကသံဃောပါဠိတော်ဒုက္ခမိသံယမာနမာနဒုက္ခမေဝဒုက္ခတရားဖြစ်တဲ့ခန္ဓာရဲ့ဥပ္ပုပ္ပိဖြစ်ပေါ်လာ၏ဘာပေါ်ပေါ်ခန္ဓာရဲ့ပေါ်ဒုက္ခကပေါ်တာလို့မှတ်ပါကွာသိရမလားဘုရားတော်ကလည်းခန္ဓာရဲ့ဘာပေါ်လာလားဒုက္ခပေါ်လာတာကသိလို့ဆက်ကြမှာ။ရတာတွေပေါ်လာ။ကောင်းတာတွေပေါ်လာ။နာတာတွေပေါ်လာ။ပြင်းမြင်တာတွေပေါ်လာ။မဲ့ကျင်တာတွေပေါ်လာ။အဲဒါအကုန်ဒုက္ခသစ္စာရှိချ။ဒုက္ခမောဟဤသံဃောတိ။ဒုက္ခမောဟဒုက္ခတရားစတဲ့သံဃောတိဖြစ်ပေါ်လာ၏။ဒုက္ခဒိဋ္ဌိဝေဤသခဏလေးကြည့်နေလို့ရှိရင်ဒီစိတ်ကလေးမပြတ်သေးလို့ကြည့်နေဒုက္ခကြည့်နေတာလို့ဖတ်ကြမှာလေ။ဓမ္မတော့ဒုက္ခကိုပါရလားဒုက္ခံဒိဋ္ဌိဝေတိသဝေတိဒုက္ခံဒုက္ခတရားကိုဝေတိသပြတ်တော့ဒုက္ခလို့ပြတ်သွားတာတော်တော်ကဘာကလေးပြတ်တော့ဒီလိုလေဖြစ်တာလည်းငါပြီးနေတော့ဘာပြီးဒုက္ခပြီးနေတာပဲသဘောပါလားဒါဖြင့်ဘုန်းကြီးတော်ဓမ္မတွေခန္ဓာကိုယ်ထဲမှာဝိပဿနာအထူးမပေးပါဘူးပေါ်လာတာရှိပါတာဒုက္ခသစ္စာကြီးမှာဘယ်လိုမှကြပေါ်လာခုနော်အဲ့ဒီပေါ်လာဟူပြရဗာရီပေါ်လာပေါ်လာဟူပြကလည်းဒုက္ခသစ္စာမှတပါတခြားဘာမှမပေါ်ဘူးဒါကအစ်စ်ပေါ်တိုင်းပေါ်တိုင်းပေါ်လာဒုက္ခသစ္စာသိအောင်လုပ်တာသိတာနောက်ခံတာမလားလားမြေရောဓသစ္စာဆိုတော့ဒီမှာဘိက္ခုကသိရကြတာဒုက္ခဒုက္ခကိုအင်္ဂတရကျင်တဲ့သံဃောတို့သတ္တဝါသံဃာနဲ့ဖြစ်တတ်တဲ့တရားကိုမှတ်မိရှိဘူး။ဒါကြောင့်ဒုက္ခမှာတရားခန္ဓာကိုယ်တိုင်းပေါ်ရတယ်မရှိဘူး။သဘောကျ။ဉာဏ်ဒုက္ခမျိုးကြီးကဒုက္ခဒုက္ခကိုအင်္ဂတရကျင်တဲ့မြင့်ဝိတိဖြစ်တတ်တဲ့တရားကိုမှတ်မိရှိဘူး။ဖြစ်တော့သွားတယ်လေဒုက္ခသစ္စာလေးပဲ။ဒါပြန်တရားဓမ္မလို့လောဘလို့ပေါ်ဒေါသလို့ပေါ်လာတယ်ပေါ်လာတာကသစ္စာ။ပြတ်သွားကြတယ်ဥပ္ပခေရေပါလာကြတယ်ပြတ်သွားကြတယ်ဘုရားရှိတာလေသဘောကျဒါပြင်ဒကာရမတွေခန္ဓာကိုယ်ထဲမှာကဘာပေါ်ရင်ဘာသစ္စာဆိုရင်ပြတ်သွားရင်
ကျောင်းတိုင်းကျောင်းပေါ်တိုင်းပေါ်တိုင်းသိတာတခုပေါ်လာတာကမေတ္တာသစ္စာမှားခြင်းညာကျောင်းတိုင်းကျောင်းသိတာပါသစ္စာပေါ်တိုင်းပေါ်တိုင်းသိတာကလောလောဆောင်ကမောသေးတာကသမှုရဖြစ်တာလောလောဆောင်ကမောသေးတဲ့အတွက်ဓမ္မတွေတဲ့နောက်ခန္ဓာမလာတာကညီရောတာဖြစ်တာသဘောပါတယ်ဆယ်ရဖြစ်တာမှာလားအဲ့ဒီကဘုရားရှင်ကဟေးခန္ဓာကိုယ်ကိုယ်လုံးတစ်ခုချက်မှတ်တာမာနကဘေးမာနမင်းနေရလို့ဆိုရင်သတ္တဝါမရှိဘူးကခန္ဓာထဲမှာဖြစ်ပေါ်တာလဲဒုက္ခပြည့်သွားတာလဲဒုက္ခဤမရှိပါရှိပါတယ်ဟဲ့အခုရတဲ့စိတ်ကိုပေါ်လာရင်ဒုက္ခပေါ်လာတယ်ရတဲ့စိတ်ကိုကြောက်ကြအဲဝမ်းသာတဲ့စိတ်ကိုပေါ်လာရင်ဝမ်းသာတဲ့စိတ်ကိုကြောက်ကြတယ်အဲဘုရားရှိခိုးရင်လည်းဆုလေးပေါ်လာခြင်းအဲမခိုးဘူးဗျာဒုက္ခထုတ်သွားတာပဲဒကာကျအကုန်ဖြူသဘောပါရအကုန်ဖြူလိုက်တဲ့အတွက်ဒကာဓမ္မတွေခန္ဓာကိုယ်ထဲမှာတစ်ဖြစ်ချက်မှတ်ပါတော့တဲ့ဒုက္ခဖြစ်ဒုက္ခပြက်တာကခန္ဓာကိုယ်ထဲမှာရှိတယ်ပြက်ကြကမ်းလားဒုက္ခဖြစ်ဒုက္ခပြက်တာကခန္ဓာကိုယ်ထဲမှာရှိတယ်တခြားဘာမှမရှိသင်္ကိုကပါသစ္စာဒီခါကသူသူဆရာလေးတွေအယံရတဲ့ကိုပေါ်လာတိုင်းပေါ်လာတိုင်းဘာလို့ပေါ်လာမယ်ဆုံးကြဒုက္ခကြီးဒုက္ခဖြစ်တာလည်းမရှိဘူးလားဒါပြန်ဖြစ်ပြည့်ဖြစ်ရှိတယ်ဘာရှိဖြစ်ပြည့်ပါသစ္စာအဲဒီခါကအဲဒီအတိုင်းနဲ့တရားဓမ္မတွေဖြစ်ပြည့်ကိုမြန်ကြည့်လို့ရှိရင်လောက်ပြီနဲ့ဖြစ်ပါတယ်၎င်းရုပ်ရက်ကိုမောအောင်ကြည့်လို့ရှိလို့ရှိရင်လည်းလောကီနဲ့မိဂဏဏဖြစ်ပါတယ်။၎င်းရုပ်ရက်တွေကလို့ဆိုရင်ဒုက္ခသစ္စာအစ်စ်ဖဲငါတော့ဖြင့်ရတော့မရရင်လို့ကိုမလို့ရင်လို့ဆိုရင်ဒုက္ခသစ္စာတွေခန္ဓာမှာပြောက်သွားတယ်။ပြောက်သွားတာခန္ဓာပြောက်တော့ဒုက္ခပြောက်သွားတယ်။ဒုက္ခပြောက်တော့ဒုက္ခနိရောဓဆိုတဲ့နိဗ္ဗာန်ကဒုညာပဲတစ်ခိုင်နဲ့ပေါ်လာ။နိဗ္ဗာန်ကဒါပါလား။ပြောက်သွားတာကဒုက္ခသစ္စာအင်းညာမှာဒုက္ခထုတ်သွားတာတော့ဘာမှမရှိတော့ဘူးသံဃာလေးတခုပဲတွေ့တော့သံဃာလေးကနိရောဓသစ္စာနိရောဓသံဃာလာလေးကနိရောဓမဂ္ဂသစ္စာအဲ့တော့ဒကာဓမ္မတော့နိဗ္ဗာန်ဒီအနည်းကလေးဒီခန္ဓာဒုက္ခသစ္စာသူ့ဒီခန္ဓာကိုမလို့ခြင်းလို့ညာမှာတော့ကြောက်သွားရင်ညာမှာနိဗ္ဗာန်ရှိနိဗ္ဗာန်ဝေဒနာကြီးလားသာဘုန်းတော်မရောက်ကြပါလိမ့်မလဲဒီအာရမတွေဆရာဘုန်းကြီးကပြောတော့လမ်းမတူလို့ခရားရှင်းမလားဒုက္ခမဖယ်ရတဲ့နဲ့နိဗ္ဗာန်ကိုမတွေ့တာပဲဒုက္ခဖယ်ရတယ်ဒုက္ခဖယ်ရင်တော့လွယ်ပါလေဒီဖြစ်ရဲ့ကိုမြင်ကြည့်ဒီဖြစ်ရဲ့ကိုမောင်းကြည့်တရားကျွဲဒီဖြစ်ရဲ့ကဒုက္ခဒုက္ခဟိမြင်တော့လို့ကိုမလို့ခြင်းဘူးဆိုတော့ကိုယ်ခန္ဓာမလို့ခြင်းတာပဲဒုက္ခနာမလို့ကျင်တော့ဆက်စုံညာအောင်မှချုပ်သွား။ဘုညာလေးကမလို့ကျင်တဲ့ညာလေးလည်းလာပါရတရားဓမ္မတွေမိစ္ဆန်တတ်တဲ့ဒီညာလေးကလဲသွား။ခန္ဓာဘက်ကမလဲတော့။သဘောပါ။ဒါပြန်သူရင်မှကျန်တဲ့ဖြစ်ပြဖြစ်ပြဖြစ်ပြဆိုပြီးရှိတာရှိ။ဒီလိုတရားဓမ္မတွေဖြစ်ပြပြီးချုပ်သွားလိမ့်။ချုပ်သွားတော့ကမျိုးလုံးဖြစ်နေတယ်။တရားခန္ဓာတွေဖြစ်ပြဆိုတာခန္ဓာတွေမဟုတ်လား။အဲ့ဒီဒုက္ခဒုက္ခတွေတကားပြောဒီဒုက္ခဒုက္ခတွေအကျဉ်းကြီးရင်းနဲ့ပဲရှိသေးတယ်။မရှိတဲ့အခါကျလို့ဆိုရင်ဒီကံနာပြောက်သွား။ညောင်းမှပြောက်။ပြောက်သွားတဲ့အခါကျတော့ဘာနေရုံဆိုတော့ဒီဓမ္မတွေကဘုရားရှိတဲ့ဉာဏ်ရင်းနဲ့ဒုက္ခပြောက်တဲ့နေရာကိုတဲ့နေ။ဒုက္ခပြောက်တဲ့နေရာကနိဗ္ဗာန်။ဉာဏ်ရင်းကမင်္ဂလ။သဘောပါဘူး။ဒါပြန်ဒီဓမ္မတွေနိဗ္ဗာန်ဝေဒနာနိဗ္ဗာန်ဟုတ်ဒီကံနာကိုအထုမှနိဗ္ဗာန်ရှိဒီကံနာကဘာသစ္စာသူဆုံးသွားလို့ရှိရင်ဘာသစ္စာဒီကံနာကဘာသစ္စာသူဆုံးသွားရင်ဟောဒါကနိဗ္ဗာန်တို့ဒုက္ခနာအဆုံးရှိနေတာဒုက္ခနာဘုရှိလိုက်လို့ဒုက္ခသစ္စာပြီးလို့သူမလို့ကျင်းလို့သူပြောက်သွားတဲ့အချိန်မှာတို့ဒီပြောက်တဲ့နေရာမှာခန္ဓာက၄ရောင်ရှိတဲ့အချိန်၄ရောင်နေရာပဲပြန်ပေါ့ဘာသာကြီးတော့လည်းနောက်ကသေကောင်ဆိုတဲ့သိစုပေါ်မှာပဲကြည့်ရတာပဲ။ဘာသာသိသွားတော့လည်းဒကာဓမ္မတို့သေကောင်စုပေါ်မှာပဲမျိုးလုံးရောက်နေတာပဲ။ဒါရှင်စုတုံးကလည်းဒုက္ခသစ္စာနဲ့ဒီပါတဲ့
။ဘာဖြစ်ပြီးသွားတဲ့အခါဘယ်လောက်ဖြူကြည့်မိတာနဲ့မိရတဲ့သစ္စာမြင်တာနဲ့ကြည့်ရတယ်။ပြည့်မလား။ဒါဖြင့်ဒုက္ခတွေ့ပြီးမှမိရတာတွေ့ပါလိမ့်မယ်။ဒုက္ခမတွေ့သေးဘူး။ပြင်းရပါလား။အဲဒုက္ခမြင်လာတာဘယ်လိုရှိအောင်လဲပြောတော့ဆိုတော့ဒုက္ခကြီးဒုက္ခပြတ်တာလိုက်ရှိတဲ့မာနရိပ်လို့ပြောချာပြော။အဲ့ဒီကမှပဲဘုရားမန္တကြီးကအင်းကျေပွန်းနေနေမဖဘူးဓမ္မရည်ပညာလည်းမရှိဘူးငါမန္တမှန်းတာသူသိဒီကရငါဒီကလည်းဆိုစိတ်မချမ်းသာဘူးနဲ့ပဲငါတူပြန်သွားရတယ်ချက်လို့မရဘူးအဲ့ဒါဗျာဓမ္မတို့ခန္ဓာကိုယ်ကဘာဖြစ်ဘာဖြစ်တာကရှိတယ်အဲဒုက္ခကြီးဒုက္ခပြတ်တာကသိဒီချက်ချက်ရှိပါရတာလည်းကြောက်ကြရမယ်ဒုက္ခပြတာပေါ်လာတော့ဒုက္ခဒုက္ခပေါ်လာဒုက္ခပြအဲကောင်းတဲ့စိတ်ကလေးပေါ်လာတော့အဲကောင်းတဲ့စိတ်ကိုပြတ်သွားရတယ်ဘာမှမပြောနဲ့ကျုပ်မကောင်းတဲ့စိတ်တွေယူရင်းနေတယ်ဆိုမကောင်းတဲ့စိတ်နဲ့ဒုက္ခကြီးနဲ့ဒုက္ခပြတာပဲအဲ့ဒါဖြစ်ထားလိုက်အဲမကောင်းတဲ့စိတ်ကြီးရတယ်ပေါ်လာတယ်ကျုပ်ကဟိုမိစ်တွေကရှိတဲ့စိတ်ကလေးပေါ်လာတယ်ဒါလို့ကျင်အဲ့ဒီမိစ်တွေကလေးပေါ်လာတာဒုက္ခဒုက္ခပေါ်လာတာမိစ်တွေကလေးဉာဏ်ဉာဏ်ရကြီးတဲ့မိစ်တွေကလေးရခဏကိုပြောက်သွားတာပြောက်သွားတော့ဒါလည်းဘာပြောက်တာလဲဒုက္ခကြီးဒုက္ခပြောက်တာပဲရှိတယ်ဓမ္မတွေကငါးခုကြီးလေဒုက္ခကြီးဒုက္ခပြောက်တာပဲရှိတယ်ဆိုတာသိကြပါလားဒါကြောင့်ဒုက္ခကြီးဒုက္ခပြောက်တာကဘာသစ္စာပြောက်တယ်ပြောက်တယ်ဖြစ်ပြက်ကြည့်တာကကိုယ်ကရကိုယ်ကနောက်ခံတာမလားရကရင်းကြီးကလားဒါကြောင့်လောက်တယ်ပလားဒါကြောင့်တရားနာရင်ဆိုရင်ပါရင်းမယ်အဲခန္ဓာတော့ဘာလို့ပေါ်လာရင်းမယ်ရှင်အဲဒုက္ခသစ္စာလို့ပေါ်လာတော့ဘုံမှန်လိုက်ကြတာခန္ဓာကြည့်လို့တော့ခန္ဓာကဒုက္ခသစ္စာပြောတယ်ဒုက္ခသစ္စာပြီးတာတော့မဂ္ဂသစ္စာဖြစ်တော့ဒုက္ခကတေမှန်ကြည့်ဖြစ်ဆိုတာသိချာမှတ်ပြီးသိကြလားဒါကြောင့်ဒီရင်ကြောက်ကြတယ်